နေတိုင်းအိမ်ပြန်ရောက်တာနဲ့သူမဟာတခိုးတယောက်လိုတကားပေါ်ကနေတွားတက်သွားလေးရှိတယ်။အထဲရောက်သွားရင်လည်းကျမ်းပြင်ကိုဘယ်တော့မှမထိဘူး။နေရန်တွေပေါ်တွေ့တက်တာအိမ်သုံးပစ္စည်းတွေနဲ့ပရိဘောဂတွေကိုအသုံးပြုပြီးတော့မှပဲအိမ်ထဲမှာချွတ်ချွတ်မွေ့မွေ့သွားလာနိုင်တယ်။မြေပြင်ကိုတဘာဝအတိုင်းကြောက်ရွံ့တတ်တဲ့လီဆာဟာအရွယ်ရောက်လာတဲ့အခါမိုးမျှော်တိုက်သတင်းပေါက်တန်ရှင်းရေးသမားဖြစ်လာခဲ့တယ်။ဒါပေမဲ့ဒီအလုပ်ကသူ့အသက်ကိုရန်ရှာလိမ့်မယ်လို့သူလုံးဝမထင်ထားခဲ့မိဘူး။ဒီနေ့လီဆာအလုပ်ဆင်းခါနီးမှာပဲဓာတ်လေကားခလုတ်ချို့ယွင်းနေတာကိုရုတ်တရက်သိလိုက်ရတယ်။လုံခြုံရေးဝန်ထမ်းကအရေးပေါ်ခလုတ်ကိုဖွင့်ပေးမှသာသူဘေးကင်းကင်းနဲ့အိမ်ပြန်နိုင်မှာပါ။မဟုတ်ရင်တော့မီတာ100အမြင့်မှာထာဝရပိတ်မိနေတော့မှာဖြစ်ပါတယ်။ဒါပေမဲ့ဓာတ်လေကားကခေါင်မိုးထက်ကိုရောက်ခါနီးမှာပဲတပြက်တစုဟာလုံခြုံရေးခန်းထဲကိုဝုန်းကနေဝင်လာကြတယ်။အစင်သစ်မဖြစ်သေးတဲ့အဆောင်တွေဟာချက်ချင်းပဲတနက်နဲ့ပြစ်တက်ခံလိုက်ရတယ်။အဆောင်တွေတိတ်ဆုံးသွားပြီးနောက်မှာတော့ခလုတ်ကိုထိန်းချုပ်မဲ့သူမရှိတော့ဘူး။ဓာတ်လေကားလည်းပါဝါပြတ်တောက်သွားပြီးအထက်90ကစွမ်းအင်ကုမ္ပဏီတစ်ခုရဲ့အပြင်ဘက်မှာရပ်တန့်သွားပါတယ်။အဲ့ဒီစွမ်းအင်ကုမ္ပဏီဟာဒီဓာတ်ပြတွေရဲ့ပြစ်မှတ်လည်းဖြစ်နေပါတယ်။အဆောက်အုံရဲ့စောင့်ကြည့်ရေးစနစ်ကိုထိန်းချုပ်ပြီးနောက်မှာတော့ဓာတ်ပြခေါင်းဆောင်ဟာလူအနှဲငယ်ကိုကုမ္ပဏီရဲ့ပါတီပွဲစီခေါ်သွားခဲ့တယ်။သူတို့အင်အားသုံးတာမျိုးမဟုတ်ပဲအထူးအသက်ရှူကိရိယာတွေကိုတက်ဆင်လိုက်ကြတယ်။အဲ့ဒီနောက်ခေါင်းဆောင်ဖြစ်သူကခလုတ်တစ်ခုကိုနှိပ်လိုက်ပြီးခမ်းမအလဲကနေအစိမ့်ငွေတွေလွှတ်လိုက်ပါတယ်။ဒီအစိမ့်ငွေအိုးတွေကိုစပွဲတို့အယောင်ဆောင်ထားတဲ့သူတို့လူတွေကကြိုတင်ချထားခဲ့တာပါ။အစိမ့်ငွေတွေပြန့်နှံ့သွားတာနဲ့အမျှလူတွေအသက်ရှူရခက်လာပြီးမကြခင်မှာပဲကျမ်းပြင်ပေါ်လဲကျကုန်ကြတယ်။အဲ့ဒီနောက်မှာတော့သူတို့ဟာကုမ္ပဏီအမှုဆောင်တွေကိုအောက်ဆီဂျင်ကိရိယာတွေတက်ပေးပြီးပြန်နှိုးလိုက်ကြတယ်။သူတို့ရဲ့ရည်ရွယ်ချက်ကတော့ဒီလူတွေစီကနေဘုံတိုလောင်ခန်းရဲ့စကားဝတ်ကိုအတင်းကျပ်တောင်းယူပြီးကုမ္ပဏီရဲ့ဘီလီယံပေါင်းများစွာသောတနအဥစ္စာတွေကိုသိမ်းပိုက်ဖို့ပဲဖြစ်ပါတယ်။ဒီမြင်ကွင်းကိုမြင်လိုက်ရတဲ့လီဆာဟာထိတ်လန့်သွားတယ်။သူဘလောက်ပဲအော်ဟစ်အကူအညီတောင်းပါစေအောက်ကလမ်းသွားလမ်းလာတွေဟာသူ့အတန်ကိုမကြားနိုင်ကြဘူး။အရေးကြီးတဲ့အချိန်မှာသူဟာကိရိယာတစ်တာတွေကတန်ရှင်းရေးအရည်တွေကိုထုတ်ပြီးမှန်ပေါ်မှာအနှံ့တုပ်လိုက်တယ်ပြီးတော့မီးချင်းနဲ့ရှို့လိုက်တယ်။မီးတောက်တွေတဖြည်းဖြည်းကြီးလာတာနဲ့အမျှမြေပြင်ပေါ်ကလူတွေလည်းဒီကြီးမားတဲ့အကူအညီတောင်းခံတဲ့အချက်ပြမှုကိုမြင်သွားကြတယ်။ဒါဟာလီဆာရှိနေတဲ့နေရာကိုလည်းဖော်ပြလိုက်တယ်လို့ဖြစ်သွားတာပေါ့။မကြခင်မှာပဲခေါင်းဆောင်ဖြစ်သူဟာမီးရောင်နောက်ကိုလိုက်ရင်သူ့ကိုတွေ့သွားတယ်။မထင်မှတ်ပဲဒီလူဟာလီဆာရဲ့လုပ်ဖော်ကင်ဖက်ချင်းမီဖြစ်နေပါတယ်။သူတို့နှစ်ယောက်ဟာနေဘက်မှာအတူတူအလုပ်လုပ်ခဲ့ကြပြီးအလုပ်ဆင်းချိန်မှာတော့သူကတထေးကိုတပြားတိုက်နေတာပါ။ဂျင်မီကစကားရှည်ကြီးမပြောတော့ပဲသူ့တပည့်ကိုဓာတ်လေကားခလုတ်ဖွင့်ခိုင်းလိုက်ပြီးလီဆာကိုခေါင်းမိုးပေါ်မှာဖမ်းဖို့ပြင်ဆင်လိုက်တယ်။ခေါင်းမိုးနဲ့ပိုနီးကပ်လာတာကိုမြင်တော့လီဆာဟာဝက်ဦးလက်ကိုထုတ်ပြီးစက်တီးတစ်ခုကိုဖျက်ဆီးပစ်လိုက်တယ်။ဒါပေမဲ့နောက်ထပ်စက်တီးတစ်ခုကတော့ကောင်းနေသေးတယ်။နောက်ဆုံးမှာတော့ဓာတ်လေကားတစ်ခုလုံး45ဒီဂရီစောင်းသွားပြီးမှရပ်သွားတယ်။လီဆာပြုတ်ကျလူနီးပါဖြစ်သွားပေမဲ့အမောမဖြေနိုင်ခင်မှာပဲတပြတွေချင်းချင်းစကားများနေကြတာကိုမြင်လိုက်ရတယ်။ဂျင်မီကအလုတ်ကနေနှုတ်ထွက်ချင်တဲ့တပြတယောက်ကိုတက်ပြီးသတင်းပေါက်ကနေပစ်ချလိုက်တယ်။သူဟာဝင်ချီဆက်ပေါ်ကိုကျသွားတယ်။ပေါင်100ကျော်လေးတဲ့အလေးချိန်ကြောင့်ရိုင်းနေနေတဲ့ဝင်ချီဆက်ဟာမီတာအနည်းငယ်လောက်ရုတ်တရက်နှိမ့်ဆင်းသွားပါတယ်။ပိုဆိုးတာကဒီဆူညံတန်ကြောင့်ဂျင်မီကတစ်ခါပြန်တတိထားမိသွားပြီးသူ့စီကိုဥတီလာနေပါတယ်။ဒါပေမဲ့လီဆာကတော့မထိတ်လန့်တော့ပါဘူး။တပြဘေးကတနက်ကိုဖြည်းဖြည်းချင်းကောက်ယူလိုက်ပြီးသတင်းပေါက်ကိုခွဲထဲဝင်ပြီးဂျင်မီနဲ့အသေးလဲတိုက်ခိုက်ဖို့ပြင်ဆင်လိုက်တယ်။ဒါပေမဲ့ကောက်ချစ်တဲ့ဂျင်မီကသူ့ကိုခွင့်ရမပေးပါဘူး။အဲ့ဒီအစားလီဆာရဲ့တငယ်ချင်းအသက်နဲ့ချင်းချောက်ပြီးမြေပြင်ပေါ်ကလမ်းသွားလမ်းလာတွေကိုပြစ်ခတ်ဖို့ခိုင်းစေပါတော့တယ်။ဘာဖြစ်လို့လဲဆိုတော့ဒီအချိန်မှာရဲတွေကအဆောက်အုံကိုအပေါ်ရောအောက်ပါဝိုင်းထားပြီးမှုလို့ပါ။ဒီလိုလုံးမှသာလီဆာကိုဓာပြတွေရဲ့ကြံရပါလို့ရဲတွေကအထင်မှားမှာဖြစ်ပြီးရဲတွေအနေနဲ့သူ့ကိုဖြည့်ရှင်းဖို့အတွက်အားအင်တွေပိုကုန်သွားမှာဖြစ်ပါတယ်။